ပြည်ရင်း NGO များမှတ်ပုံတင်ရေးဆိုင်ရာဥပဒေနဲ့ပတ်သက်ပြီးလွဲချော်မှုတွေရှိနေတယ်လို့88မျိုးသက်ကျောင်းသားကောင်းဆောင်ကိုကြီးကပြောဆိုလိုက်ပါတယ်။ကျွန်တော်တို့ကဘယ်ဖွဲ့စည်းပါလို့ကျွန်တော်တို့ကဟိုနာမည်တက်ပြီးတော့ကျွန်တော်တို့ကဟိုဝေဖန်နေတာကန့်ကွက်နေတာမဟုတ်ဘူး။တရားဥပဒေစိုးမိုးမှုနဲ့လွဲချော်နေတာကိုပြောတာ။အဲ့တော့မှတ်ပုံတင်မကြခင်မှာဘာမှမလုပ်ရဘူးလို့ပြောပြီးတော့မှတ်ပုံတင်လျှောက်တော်မှာကြတော့အဲ့ဒီအဖွဲ့စည်းရဲ့ဆောင်ရွက်ခဲ့တဲ့လုပ်ငန်းအချင်းကိုပေါ်ပြရအောင်။ဆိုတော့ဒီဖွဲ့စည်းကမှတ်ပုံမတင်ရသေးဘူး။မှတ်ပုံမတင်ရသေးရင်ဘာမှလုပ်နိုင်မှာမရှိဘူး။မရှိသေးတဲ့ဖွဲ့စည်းကိုဘာတွေလုပ်ခဲ့ပါလဲဆိုတော့သူ့ရဲ့လုပ်ငန်းဆောင်ရွက်မှုအကျဉ်းကိုပြန်ပေါ်ပြခိုင်းတယ်။အဲ့ဒီဒါဆိုရင်အဲ့ဒီမှတ်ပုံတင်မကြခင်မှာဆောင်ရွက်ခဲ့တဲ့အားလုံးကသူ့ရဲ့ကျူးလွန်ထားတဲ့ပြစ်မှုတွေကိုဝန်ခံခိုင်းတဲ့သဘောဖြစ်တယ်။မေလ30ရက်နေ့ကရန်ကုန်မြို့ဗိုလ်ချုပ်ဆန်းလန်းကစန်ဒရယ်ဟိုတယ်မှာပြုလုပ်တဲ့ပြည်တွင်း NGO များမှတ်ပုံတင်ရေးဆိုင်ရာလုံထုံးလုံနည်းနဲ့ပတ်သက်ပြီးမီဒီယာများသို့တင်ပြဆွေးနွေးပွဲမှာသူကခုလိုပြောဆိုသွားတာပါ။နေ့လယ်2နာရီကနေညနေ4နာရီထိပြုလုပ်တဲ့ဒီစနေဝဲကိုဆက်ရောက်သူလူမှုအကျိုးပြုအဖွဲ့၊မြမဆိုလူမှုရေးအဖွဲ့နဲ့အခြားလူမှုရေးအဖွဲ့စီးတွေလည်းတက်ရောက်လာခဲ့ပြီးပြည်တွင်းသတင်းမီဒီယာ30လောက်တက်ရောက်သတင်းယူခဲ့တာဖြစ်ပါတယ်။ဒီစနေဝဲမှာလူမှုအကျိုးပြုလုပ်ငန်းတွေမှာနိုင်ငံရေးနဲ့ပတ်သက်ဆက်နွယ်သူတွေပါဝင်ဆောင်ရွက်နိုင်တဲ့အခွင့်အလမ်းတွေဆုံးရှုံးနေတဲ့အပေါ်မှာလည်းသူကအခုလိုဆိုပါတယ်။နိုင်ငံရေးနဲ့ဆက်နွယ်တယ်၊နိုင်ငံရေးနဲ့ပတ်သက်တယ်လို့သတ်မှတ်ရင်ဒီလူတွေဟာအဲ့ဒီလုပ်ငန်းနဲ့ပတ်သက်လို့ကျွန်တော်တို့လူအဖွဲ့စီကိုဘာမှအကျိုးပြုနိုင်တဲ့ဆောင်ရွက်နိုင်တဲ့အခွင့်အလမ်းမရှိတော့ဘူး။ဒါကြောင့်မလို့ကျွန်တော်တို့အရင်ဆုံးကအဲ့ဒီ NGO ဆိုတာကိုဘယ်လိုအဓိပ္ပာယ်သတ်မှတ်မလဲဆိုရဲအဓိပ္ပာယ်ဖွင့်ဆိုချက်ကနံပါတ်1အရေးကြီးဆုံးဖြစ်ပါတယ်။တစားတဲမှာလည်း NGO ဆိုင်ရာဥပဒေကြမ်းကိုရေးဆွဲရမှာလက်ရှိလူမှုအကျိုးပြုလုပ်ငန်းတွေမှာပါဝင်ဆောင်ရွက်နေသူတွေနဲ့ကျန်းကျင်သူတွေပါဝင်ဖို့လိုအပ်ကြောင်းကိုလည်းသူကဆက်ဆိုသွားခဲ့ပါတယ်။ဒီတော့မှာဒီ NGO law ကိုတိတိကျကျခံကြင်မှာမှာပြဋ္ဌာန်းနိုင်ဖို့ဆိုရင်ကျွန်တော်တို့အချိန်ယူရပါလိမ့်မယ်။နောက်တကယ်လုပ်တဲ့ဆောင်ရွက်နေတဲ့သူတွေဥပဒေကျွမ်းကျင်တဲ့သူတက်တဲ့နဲ့မရောဥပဒေကကျွန်တော်တို့ဒီမှာရှိနေတဲ့လိုအပ်ချက်တွေကျွန်တော်တို့အတွက်အဟံတောင်းဖြစ်နိုင်တဲ့အချက်တွေကိုကျွန်တော်တို့ကသူ့ကိုပြင်ပြတာကိုသူကဥပဒေစကလုံးနေနဲ့ပေါင်းဝင်အောင်ရေးပေးတဲ့အစီအမံရှိပါတယ်အဲ့တော့ကျွန်တော်တို့နားလည်ရမှာကလွတ်တော်မှာဆွေးနွေးတဲ့အခါမှာဥပဒေသမားတွေတက်သေးကိုဝောက်ကွက်ပြီးအလိုမရောဘူးအဲ့ဒီဥပဒေသမားတွေလုံးဝတမ်းပြပါပြက်ပါတယ်ကျွန်တော်တို့အစဉ်ဆက်ပြက်ခဲ့တာတွေအလုံးကဥမာအာနာရှင်ပြက်ကသူလုံးချင်တဲ့ဟာတွေအလုံးကိုဥပဒေသမားတွေတက်သေးကိုထည့်ပေးလိုက်ရင်သူကဥပဒေပြောင်းရေးပါတယ်အဲ့တော့တိတ်အန်ကြီးကြီးပါတယ်ဒါအပြင်ဒီစဲဥပဒေတွေနဲ့ဆက်လက်ပြီး NGO အဖွဲ့အစည်းတွေကိုကံတွေဖြစ်ရှင်းမယ်ဆိုရင်လူမှုအကျိုးပြုလုပ်ငန်းလုပ်ကင်နေတဲ့အဖွဲ့အစည်းတွေရဲ့လုပ်ပိုင်ခွင့်တွေဟာပေါင်းကျင်းသွားမယ်ဆိုတာကိုလည်းသူကပြောဆိုခဲ့ကြပါခင်ဗျာ